ကဲမင်္ဂလာပါမျိုးတို့ရေကဲဒီကနေ့တွေရတော့เนาะနှစ်ရက်ဇက်တိုက်ကိုကျွန်တော်အောင်ပွဲစင်အောင်လုပ်ပေးနိုင်ခဲ့တယ်ပေါ့เนาะဒီကနေ့ဆိုလဲကျွန်တော်တို့မှာ3ွက်ထဲဟာလားเนาะဟိုဟာ4ရက်ခဲ9ရက်20ရက်ဆိုရထဲမှာကျွန်တော်တို့က20ရက်အောင်ပွဲစင်ခဲ့နိုင်နေเนาะနောက်တစ်ခါထိတ်ကလည်းထိတ်ကလည်းမနေ့က1ထိတ်ဟုတ်ပြီเนาะဟာလားကျွန်တော်တို့1ထိတ်1ထိတ်ကိုကျွန်တော်ကဒီပရိန်းနဲ့ကတ်လိုက်တဲ့အတွက်ကီးရတော့ပြတ်သွားပြတ်တယ်ပေါ့နော်ကီးရတော့ပြတ်တယ်ကီးပြတ်တာကံကောင်းတယ်ပေါ့နော်ကီးနဲ့မကတ်လိုက်ပဲကျွန်တော် brain နဲ့ကတ်လိုက်တဲ့အတွက်နော်အဲ့တော့ကျွန်တော်တို့ဒီကနေ့တော့အဲ့တော့ဒီကနေ့တော့နော်ကျွန်တော် 24 လေးပဲစလိုက်ကြအောင်ဟုတ်လား break ကလည်းကျွန်တော် main break နော်နှစ် break အောင်သွားပြီနော်ဟုတ်လားနှစ် break အောင်သွားပြီကဲအဲ့တော့ကျွန်တော် break ဟိုဟာလေးတွေကျွန်တော်ဒီကနေ့ 20 degree စ 20 လေးပြန်စလိုက်ကြအောင်နော်အဲဒီကနေ့စမယ်ဆိုတော့ကျွန်တော်တို့ဗာနဲ့စမလဲဆိုရဲအခါကြတော့3:30ကနေစမယ်ဗျနော်3:30 3:13ည3:13ညပြီးသွားတဲ့အခါကြတော့ကျွန်တော်တို့9:49 9:49အဲနောက်တစ်ခါကျွန်တော်တို့နော်ဟိုပါမအပူလိုက်အပူကိုကျွန်တော်တို့ဟိုသာတရှင်း939အခွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပိုက်ပါမှာအပူပါထည့်ခွေလိုက်ပါလို့ကျွန်တော်ပြောလို့အပူလည်းကြိုက်တယ်အခွေလည်းကြိုက်တယ်အဲ့တော့အခွေကအပူနဲ့တွဲပြီးထွက်သွားနိုင်တယ်လို့ကျွန်တော်ထင်တဲ့အတွက်ပိုက်ပါ group မှာတော့ကျွန်တော်ကဒီညနေပိုင်းမှာတရှင်း939အခွေကိုအပူနဲ့ခွေပါဆိုတဲ့အတွက်အားလုံးအောင်ကြတယ်ပေါ့နော်အဲပိုက်ပါကတော့မနေ့ပိုင်းရောညပိုင်းရောအကုန်လုံးအောင်သွားတာပေါ့နော်အဲ့တည်းလည်းကျွန်တော်ဝင်တာပါတယ်ဟိုနော်သူတို့အားလုံးအောင်ကြတာပေါ့နော်ဟာလားအဲ့တော့ကျွန်တော်တို့ခုနပြောရပါလေ9:49 9:49ပြီးသွားတဲ့အခါကျတော့6:04တဲ့နော်6:04ဆိုပြီးတော့ဒီလိုမျိုးရပါတယ်ထွက်တာပါလေဗျထွက်တာကိုကျွန်တော်တို့ကတွက်မယ်ဆိုရင်ဘယ်လိုတွက်မလဲဆိုတဲ့အခါကျတော့ဒီ4နဲ့1နဲ့ပေါင်း5ပါတဲ့5ရဲ့ပါဝါ3ညရဲ့နှစ်ခက်ကခွန်9:09ဆိုတဲ့ကီး3လုံးဒီအပြင်မှာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာတွေထွက်သွားသလဲဆိုတဲ့အခါကျတော့69တဲ့အောင်ပါဘူး3 3တဲ့3 3မှာတော့3တလုံးထိပ်ပြီးအောင်ခဲ့ပါတယ်အမျိုးတို့နော်3တလုံးထိပ်ပြီးတော့အောင်ခဲ့ပါတယ်ကဲနောက်တစ်ခါနောက်တစ်ပြင်ကိုဆက်တွေ့ပါမယ်နောက်တစ်ပြင်ကိုဆက်တွေ့တဲ့အခါကျတော့3396တဲ့3396 9:086:64ဒီမှာအပူလိုက်နေရလူတွေเนาะမနေ့ကနေကကျွန်တော်ပြောတယ်ကျွန်တော်ဒီထဲမှာတော့အပူကတော့ကျွန်တော်ကဟိုထိတ်နေပဲကတ်ထားတယ်ဖြစ်တဲ့အတွက်အဲရှစ်ပူတော့မပါဘူးเนาะဒါပေမဲ့အပူကတော့လာတော့မှဖြစ်တဲ့အတွက်အပူတွေမပယ်ကြပါနဲ့เนาะကျွန်တော်ထုတ်ကွက်ထားမှလည်းမပယ်ကြပါနဲ့အပူကြိုက်တဲ့လူတွေလည်းဆက်ထိုးပါလို့ကျွန်တော်မနေ့ကသတိပေးခဲ့တယ်เนาะဒီဟာလည်းညနေပိုင်းမှာအောင်ခဲ့တယ်ပေါ့เนาะအဲဒီကြားထဲမှာကျွန်တော်ဟို comment နေမှာလာသေးရဲ့ဂျင်းကျွန်တော်ဂျင်းဟာလားနော်အဲပြောပါသူဘာဘလို့ပြောဂျင်းမဲ့ပြောဟိုဒါငရုတ်သီးပဲပြောဟိုဟာကြက်တော်မဲ့ပြောပေါ့နော်ဒီကတော့ကျွန်တော်တို့ကစေတနာနဲ့လုပ်ပြီးတာကြက်ချင်းယူမကြက်ချင်းမယူနဲ့နော်အဲ့လိုဝင်ပြီးအာချောင်းတဲ့ကောင်တွေမကြည့်ပဲရောနေလို့လားမနေဘူးမယူပဲနေသလားတော့မယူပဲတော့နေမှာလည်းမဟုတ်ဘူးယူသွားမှာပဲကနန်းတော့နော်ဒါပေမဲ့လည်းဂျင်းမဟုတ်ဟုတ်တယ်ဆိုတော့နှစ်ရက်ရှိပြီပေါ့နော်အောင်ပွဲလေးတွေစတိုက်ကလေးတင်ကွက်ကလေးတွေယူပဲရထားတာနော်ကဲအဲ့တော့ဒီမှာကျွန်တော်တို့ရှင်းတဲ့နှစ်နဲ့ပေါင်းတော့3ညရဲ့ပါဝါ5 5ရဲ့နှစ်ခက်က3 3ည53ဆိုတော့ကီး3လုံးကဒီအပြင်မှာထွက်ရမယ်တဲ့เนาะအဲ့မှာကျွန်တော်တို့ဘာကြီးထွက်သွားတယ်ဆိုတဲ့အခါကျတော့2:3တဲ့ဟော2:3မှာ3တလုံးထိပြီးအောင်ခဲ့ပါတယ်2:3ပြီးသွားတဲ့အခါကျတော့6:9တဲ့6:9မှာတော့ကျွန်တော်တို့မအောင်ပါဘူးဗျเนาะအဲ2:3ပြီးသွားတဲ့အခါကျတော့နောက်တစ်ပြင်ကိုဆက်တွေ့ပါမယ်နောက်တစ်ပြင်ကဘာလဲဆိုတဲ့အခါကျတော့9:09 ဆိုပြီးတော့ဒီလိုမျိုးရှိပါတယ်ရှိတဲ့အခါကျတွက်မယ်ဆိုရင်2နဲ့9နဲ့ပေါင်းတော့9ရဲ့ပါဝါ4 4ရဲ့နှစ်ခက်က2 9 4 2ဆိုတဲ့ကီး3လုံးဒီအပြင်မှာထွက်ရမယ်တဲ့9 4 2ဆိုတဲ့ကီး3လုံးဒီအပြင်မှာထွက်ရမယ်ဆိုတဲ့အခါကျတော့ဘာထွက်သွားလဲဆိုတဲ့အခါကျတော့9 8တဲ့ဟော9တလုံးထိပြီးအောင်ခဲ့ပါတယ်1:3မှာတော့ကျွန်တော်တို့မအောင်ခဲ့ပါအောင်ဗျာနော်9:8မှာတော့ကျွန်တော်တို့အောင်ခဲ့ပါတယ်မျိုးတို့ဟုတ်လားနောက်တစ်ခါကျတော့ကျွန်တော်တို့8:63တဲ့8:63 4 4:64
4 4 4 4 5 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 5
ရှစ်လေး၆၆တဲ့နော်ရှစ်လေး၆၆တဲ့တိရှင်းဟုတ်တိရှင်းငါးတဲ့တဲ့လေးလေးရှစ်လေးလေးလေးရှစ်လေးဆိုပြီးဒီလိုမျိုးကျွန်တော်တို့ရပါတယ်ခင်ဗျာနော်ရတဲ့အခါမှာဒါတို့တော့မယ်ဆိုရင်ငါးနဲ့လေးနဲ့ပေါင်းတော့၉ပါတဲ့၉ရဲ့ပါဝါက၄၄ရဲ့နှစ်ခက်က၂၉လေးနှစ်ဆိုတဲ့ကြီးတုံးတုံးဒီပြင်မှာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာတွေထွက်သွားတယ်ဆိုတဲ့အခါကျတော့၃၃အောင်
အဲအောင်ပွဲလေးကဆက်နေတဲ့ခါကျဖုန်းတွေလည်းဝင်နေပြောင်းမှာဖုန်းတစ်လုံးကဝင်လာတော့နော်အဲပိတ်ထားလို့လည်းမရဘူးတော့ပိတ်ထားပြန်လည်းမကောင်းဘူးနော်ကျွန်တော်ကတော့အားလက်တဲ့အချိန်မှာတော့ကျွန်တော်ကင်ပေးပါတယ်နော်ကျွန်တော်တို့ဖုန်းကတော့မအားလက်တဲ့အခါရဲ့နောက်ပြီးတော့ဟိုနိုင်ငံရေးကလည်းမကောင်းဘူးနိဟိုနေရာသွားဒီနေရာသွားဆိုသွားတဲ့အခါရင်မှာဖုန်းကအနေရရှိတဲ့နေရာမျိုးရောက်နေကျွန်တော်တို့ကဖုန်းကင်လို့လည်းမဖြစ်ဖြစ်ဘူးပိတ်ပစ်လိုက်တယ်ပေါ့နော်အဲအဲ့ဒါမျိုးတွေရှိပါတယ်နောက်တစ်ခုကကျွန်တော် messenger ကနေစာပို့တဲ့ဟာတွေကျွန်တော်တောင်မကြည့်ဖြစ်ပါဘူး messenger ဆိုတာကျွန်တော်ဟိုကြည့်ပြင်လဲကျွန်တော်ပြပြကျွန်တော်လာလာပြီးတော့ messenger ကနေတောင်းတဲ့လူပေါင်းကဟိုစာစကားလာပြောတဲ့လူပေါင်းကတနေ့နေ့50လောက်ရှိတယ်အဲ့ဒါတွေကတော့ကျွန်တော် messenger ကနေတလုံးပြန်ကျွန်တော်ဗေဖို့နိုင်မယ်ဟိုဟာမခံနိုင်ဘူးပေါ့နော်အဲ့တော့ messenger လဲကျွန်တော် messenger ကတော့လုံးဝကျွန်တော်မပြောပါဘူးပြောကြရရှိရင်ဘိုက်ဘာလာပြောပါကျွန်တော်အကူညီနိုင်ရင်ကူညီပါမယ်မကူညီနိုင်လည်းမကူညီဘူးပေါ့နော်အဲဖုန်းနဲ့ကြတော့ကျွန်တော်တို့အိုးဖုန်းနဲ့ဒီလိုပါပဲ깟နဲ့လိုရတဲ့အချိန်တွေမျိုးဆိုရင်깟ပါမယ်깟လို့မရတဲ့အချိန်တွေမျိုးဆိုရင်တော့မ깟ပါဘူးเนาะ messenger ကတော့ကျွန်တော်လုံးဝဘာမှအကြောင်းပြန်မှာမဟုတ်ပါဘူးเนาะကဲအဲ့တော့ကျွန်တော်တို့ခုန20လေးကိုစမယ်ပေါ့เนาะ messenger ဆိုလို့ကျွန်တော်ဒီမှာစကားဆက်ပြီလို့เนาะဟိုအောက်မှာခဏခဏဆရာရတဲ့အမြဲတမ်းတဲ့ဟိုဖုန်းနံပါတ်ကလေးထည့်တဲ့ပေးပါပေါ့เนาะ Viber group ဝင်တာလေးတွေကပြားလေးတွေဝယ်တာလေးတွေရှိတဲ့ခါကျကျွန်တော်ကအဲ့ဖုန်းနံပါတ်မနေ့လက်ရှာရတယ်ပေါ့เนาะကျွန်တော်လည်းအဲ့ဖုန်းနံပါတ်ကိုထည့်မရေးပေးတာတော့ကျွန်တော်တို့ကcopyright ညင်ကျွန်တော်တို့ကဖုန်းဟိုကျွန်တော်တို့အကောက်တွေအဖြတ်ခံရတယ်ဗောနော်အဲဒါကြောင့်အခုတော့မှကျွန်တော်တို့ဝန်တိန်ပေးတာတွေပဲရှိထားတဲ့အတွက်ကျွန်တော်တို့အကောက်တွေရန်ထားရတယ်နော်ဘာလို့လဲဆိုတော့ဒီအကောက်တွေကပြက်မဲ့ဆက်ပြီးမှန်နေမယ်ဆိုတာပြောလို့မရဘူးနော် YouTube ကလည်းသိရမှာသူရဲ့ policy guideline နေနဲ့ညှိတယ်ပြော့ကျွန်တော်လောင်ကစားရေးဆိုတာနော်နောက်တစ်ခုကကျွန်တော်တို့မြန်မာပြည်ဖုန်းနံပါတ်ဆိုသူတို့ကတိတ်ပြီးခွင့်ပေးတာမဟုတ်ဘူးကဲအဲ့တော့ထားလိုက်တော့နော်အဲ့တော့ကျွန်တော်ဒီမှာ၄တလုံးတိပြီးတော့34ဆိုပြီးအောင်ခဲ့ပါတယ်ဗျနော်အဲ့တော့ကျွန်တော်နောက်တစ်ပြင်ကိုဆက်တွက်ပါမယ်။နောက်တစ်ပြင်ဆက်တွက်တဲ့အခါကျတော့ D640 တဲ့ D643 D643ပြီးသွားတဲ့အခါကျတော့8990 8990 ဆိုပြီးဒီလိုမျိုးရပါတယ်ဗျ။ရတဲ့အခါကျတော့ဒါကိုကျွန်တော်တွက်မယ်တွက်မယ်ဆိုတဲ့အခါကျတော့6နဲ့1နဲ့ပေါင်းတော့3ရဲ့ပါဝါ5 5ရဲ့နှစ်ခက်က3 353ဆိုတဲ့ကီး3လုံးဒီအပြင်မှာရပါတယ်။ကဲအဲ့တော့ကျွန်တော်ဘာထွက်သွားသလဲဆိုတဲ့အခါကျတော့39တဲ့။ဟော39မှာ3တလုံးထိပြီးကျွန်တော်တို့အောင်ခဲ့ပါတယ်။နှစ်တတဲ့နှစ်တမှာတော့ကျွန်တော်တို့မအောင်ပါဘူးဗျ။နော်။အဲ့တော့ကျွန်တော်နောက်တစ်ပြင်တွက်ပါမယ်။နောက်တစ်ပြင်တွက်မယ်ဆိုတဲ့အခါကျတော့6480တဲ့။6 3 9 4 5 8 3 2 4 3 2 4 9တဲ့ဒီလိုမျိုးရှိပါရဲ့ဗျရှိတဲ့အခါကျဒါအောင်တွက်မယ်ဆိုရင်2နဲ့9ပေါင်းတော့9ပါတဲ့9ရဲ့ပါဝါ4ရဲ့နှစ်ကက2 642ဆိုတဲ့ကီး3လုံးဒီအပြင်မှာရပါတယ်တဲ့ရတဲ့အခါကျတော့ကျွန်တော်ဒါအောင်တွက်မယ်ဆိုရင်ဒါအောင်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဘာထွက်သွားလဲဆိုတဲ့အခါကျတော့62တဲ့ဟော62မှာ2တလုံးထိပြီးအောင်ခဲ့ပါတယ်33နဲ့33မှာတော့ကျွန်တော်တို့မအောင်ပါဘူးဗျနော်အဲနောက်တစ်ပြင်ကိုဆက်တွက်ပါမယ်နောက်တစ်ပြင်ကိုဆက်တွက်တဲ့အခါကျတော့9 3 18 2 4 2 4 2 4 5 4 4 6 3 4 4 6 3 9ဆိုပြီးဒီလိုမျိုးရှိပါတယ်ရှိတဲ့အခါဒါအောင်တွက်မယ်ဆိုရင်4နဲ့9နဲ့ပေါင်းတော့3ရဲ့ပါဝါ8ရဲ့နှစ်ခက်က3 8 1ဆိုပြီးတော့ကျွန်တော်တို့ထွက်ရပါတယ်အဲ့3 8 1ကဒီအပြင်မှာထွက်ရမယ်တဲ့အဲ့တော့ကျွန်တော်ဘာထွက်သွားသလဲဆိုတဲ့အခါကျတော့3 3 3 3 3မှာ3တလုံးထိပြီးတော့အောင်ခဲ့ပါတယ်4 6 4 6တဲ့4 6မှာတော့ကျွန်တော်တို့မအောင်ပါဘူးဗျနော်
ီကောင်လေးရတနေ့တပွဲတနေ့တပွဲလေးတွေပဲเนาะအဲနောက်တစ်ခါကျတော့6849တဲ့ဒါဆိုရင်ကျွန်တော်ဒီတောက်ကြနေနောက်ဆုံးပိတ်เนาะနောက်ဆုံးပိတ်အိတ်နဲ့လွယ်ဖို့အတွက်ကိုကျွန်တော်တို့ဟိုဟာတွက်ပါမယ်6849 3389 3389 2388ဒီညနေပိုင်းမှာကျွန်တော် Viber group ကိုပေးတယ်ဒါပေမဲ့ကျွန်တော်ကဗာလဲဆိုတော့ဒီနေ့မှာအပူ site တွေကအများကြီးထွက်လာပြီအပူ site တွေကအများကြီးထွက်လာပြီဆိုတဲ့အတွက်1539ဒီအပူပါထည့်မှာရတော့မယ်ဆိုရအောင်ကျွန်တော်ကထင်လိုက်တဲ့အတွက်ကျွန်တော်ဟိုဟာ Viber group မှာတော့အပူပါထည့်ပြီးခွေကြပါဆိုပြီးကျွန်တော်ပြောလိုက်တဲ့အတွက်ဟိုအောင်သွားကြတယ်ပေါ့နော်အဲ့တော့ကျွန်တော်ဒါကိုတွက်ပါမယ်ဒါကိုတွက်တဲ့အခါကျတော့8နဲ့3ညနဲ့ပေါင်းတော့8 8ရဲ့ power 3 3ရဲ့နှစ်ခါက5 835ဆိုတဲ့ key 3လုံးဒီဘက်မှာထွက်ရမယ်တဲ့ okay အဲ့ဆိုရင်ကျွန်တော်တို့အောင်ပွဲစင်နေတဲ့ထိပ်စီးလေးကိုဆက်ပြီးတော့ကျွန်တော်တို့ယူပါမယ်ဗျအဲထိပ်စီးကတော့အနည်းဆုံးတော့ key ဖြစ်ရမယ်နော်ထိပ်စီးအဲ့တော့ထိပ်စီးကဘာရတယ်လဲဆိုတဲ့အခါကျတော့3ည2ခွန်နဲ့နော်3ည2ခွန်ဆိုတဲ့ထိပ်ရပါတယ်တော့ထိပ်နော်အဲ့တော့ကျွန်တော်တို့ဒီထိတ်နဲ့ပတ်သက်လို့ comment မှာလာလာပြီးပြောတယ်ထိတ်ခဲ့ပြိတ်ခဲ့တယ်ဆရာရဲ့တဲ့20လေးတင်ပေးပါတယ်ကျွန်တော်မတင်ပါဘူးလို့ကျွန်တော်ပြောထားပြီးเนาะဘာလို့လဲဆိုတော့ကျွန်တော်အများကြီးအလုပ်စားခံခဲ့ရတဲ့20ပေါင်းနေလည်းများနေပြီပေါ့เนาะအဲ့လိုမျိုးပဲနောက်တစ်ခုကစော်ကားခံရတဲ့အချိန်ပေါင်းနေလည်းများနေအဲ့ဒါကြောင့်ကျွန်တော်ဒါတော့ထည့်မတွက်ပေးပါဘူးเนาะအဲ့တော့နောက်တစ်ခါကျွန်တော်ခုနကီးရပါလဲ835 835 835တဲ့ဒီလိုရပါတယ်အဲ့တော့ကျွန်တော်တို့ break line မှာကြတော့ဘာရတယ်လဲဆိုတော့အခါကြတော့ break က main break ကိုအရင်ရေးပေးမယ်เนาะ main break ကိုကျွန်တော်တို့ရေးပေးပါမယ် main break ကိုရေးပေးမယ်ဆိုတော့အခါကြတော့8 3 3 5ပါတယ်เนาะအဲ့ဒီမှာ main break ဒီ8 3 5ဖြစ်ပါတယ်တဲ့အဲ့အဲ့တော့ကျွန်တော်ထိတ်နဲ့ break နဲ့ကတ်လိုက်ကြအောင်ဘာကတ်မယ်ဆိုရင်3 3 3 3 5 3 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 5 3
เนเนสินซามะเนาะตัวหว่าเนี่ยกะแนนเนี่ยเนเนมาได้อะคาจารอกะแนนนี่สินซามะกะแนนนี่สินซามะဆိုတဲ့အခါကျတော့ကျွန်တော်တို့ main brain เนี่ยဟာလီတွေကိုင်းညီတဲ့ဟာလီတွေကိုကျွန်တော်တို့အရင်စဉ်းစားလိုက်မယ်ဗျเนาะ main brain เนี่ยကိုင်းညီတာလီက8 3 9 8 3 9เนาะ8 3 9ဆိုတော့ဒီဟာပဲရမယ်เนาะ8 brain 3 9 brain 8 3 9 brain เนาะအဲ့တော့ကျွန်တော်တို့ brain เนี่ยကိုင်းညီတာကပါရှိတယ်3 9 8တဲ့နောက်တစ်ခါ2 8တဲ့ခွန်3เนี่ยဒီလိုမျိုး3ွက်ရပါတယ်ဒါတော့ကျွန်တော်ကဟိုကြမ်းတဲ့ဟာလေးရံပေါ့ဗျာဒီဟာလေးကတော့ကျွန်တော်တင်ွက်အနေနဲ့စဉ်းစားမယ်အဲ့လိုလိုစဉ်းစားတဲ့အခါမှာကျွန်တော်တို့ကဘယ်ကောင်ကိုပို့ပြီးကြိုက်တယ်လဲလို့ကျွန်တော်မေးခဲ့မယ်ဆိုရင်ဒီ3ည8ကိုပို့ကြိုက်ပါတယ်နော်3ည8ကိုပို့ကြိုက်ပါတယ်ဒုတိယကြိုက်တာကတော့2 8ဖြစ်ပါတယ်ဒါကတော့တတိယတော့တတိယပေါ့နော်ရန်နာလေးကသရုပ်ထားပေါ့ဟုတ်လားဘာဖြစ်လို့3ည8ကိုကျွန်တော်ပို့ကြိုက်တယ်လဲလို့ကျွန်တော်ပြောမယ်ဆိုရင်1853ညအခွန်အခွေကြီးပထမ3ညတွေကြာထားတဲ့အတွက်ကျွန်တော်ဒီကနေ့1853ညခွန်အခွေကိုကျွန်တော်တို့အပူအနေနဲ့ကစားသွားတယ်ပေါ့နော်သူတို့ကကစားသွားတဲ့အခါမှာ1853ညခွန်အခွေရပြန်လာလိမ့်ဦးမယ်လို့ကျွန်တော်ထင်တယ်ထင်တဲ့အခါကျတော့ဒီမှာ1853ညနဲ့ပတ်သက်တာတွေတော့ရှိတာပေါ့နော်1853ညနဲ့ပတ်သက်တာတော့ဒီကောင်ရှိမယ်ပေါ့ပင်နဲ့ကြိုက်မယ်နော်တော့ဟိုမှတ်ထားတယ်ဒီကောင်ရှိမယ်ဒီကောင်ရှိမယ်ဒီကောင်ရှိမယ်နော်ဒီ3ခွက်ကလည်းကျွန်တော်တို့ကဟို1853ညခွန်အခွေနဲ့တော့သွားကိုက်ညီတယ်သို့တော်ညာတဲ့ brain နဲ့ပို့ပြီးကိုက်ညီတာက3ည8ဖြစ်တယ်ပေါ့နော်အဲဒါကြောင့်မို့ကျွန်တော်3ည8ကိုပို့ကြိုက်ပါတယ်အမျိုးတို့လည်းအကြိုက်တွင်ယူပါအကြိုက်မတွင်တော့မယူပါနဲ့နော်ဒီနေရာမှာကျွန်တော်တို့2 3တို့ပါတော့လည်းထိုးလို့တော့ရတယ်နော်ဘာဖြစ်လို့တော့5 brain ရှိတယ်အရန် brain နော်5 brain ရှိတယ်ခွန်8ကလည်း5 brain ရှိတယ်နော်အရန် brain ဒီမှာထည့်မယ်ဆိုထည့်လို့ရတယ်နော်ခွန်8 5 brain ရှိတယ်နောက်တစ်ခါ3ည3နဲ့ထည့်လို့ရတယ်3 brain ရှိတယ်နော်ဒါပေမဲ့3ည3ကထွက်ပြီးသားဖြစ်နေတဲ့အတွက်ကျွန်တော်3ည3ကိုပယ်ခြင်းနဲ့ပယ်လို့ရတယ်နော်ဒီ3ည3ကဟာလားပယ်ခြင်းနဲ့ပယ်လို့ရတယ်နော်ဘာထွက်ပြီးသားဟုတ်လားဟိုထွက်ပြီးသားမကြိုက်ကြတဲ့လူတွေအတွက်တော့ပ
ပဲမဲ့ဆိုပဲလို့ရပါတယ်ဗျနော်ကဲအဲ့ဒီတော့ခဏလေးနော်အဲ့တော့ကျွန်တော်တို့ကဒီ38ကိုတော့ဒါကျွန်တော်တော်တော်လေးကြိုက်တယ်ပေါ့နော်အမျိုးလိုလဲအကြိုက်တူရင်ယူပါအကြိုက်မတူရင်မယူပါနဲ့ဟာလားကျွန်တော်တို့အခုနေချိန်မှာတော့ဒါမှမဟုတ်ဘရိတ်ပဲယူပြီးထိုးမယ်ဆိုလဲဘရိတ်ပဲယူထိုးပါထိတ်ကလေးတွေပဲယူပြီးစွဲမယ်ဆိုလဲထိတ်ကလေးတွေပဲယူစွဲပါဒါမှမဟုတ်ကီးရတော့ပုံမှန်ကစားနေတာဖြစ်တဲ့အတွက်ကီးနဲ့ပဲကစားမယ်ဆိုလဲကီးနဲ့ပဲကစားပါဒါကတော့အမျိုးတို့စိတ်ချိုက်လုံနိုင်ပါတယ်เนาะကျွန်တော်လဲဒါအကြံပေးခြင်းပါအကြံပြုခြင်းပါเนาะဟိုဆက်ပြီးတော့လဲအောင်းလိမ့်မယ်လို့တော့ထင်တယ်ပေါ့သို့သော်ညာလဲကျွန်တော်တို့ဟိုတွဲကနန်းလေးတွေနဲ့တွဲပြီးတော့ကျန်တာဥပမာထိတ်တွေလည်းအထိတ်ကတော့အောင်းနေပရိတ်ကလည်းပရိတ်တွေအောင်းနေဒါပေမဲ့တွဲပြီးမထွက်တာမျိုးလည်းရှိကောင်းရှိနိုင်ပါတယ်เนาะအဲ့တော့ကဲအဲ့တော့ကျွန်တော်တို့ဒီကနေ့တော့ဒီလောက်ပါပဲဗျเนาะကဲအားလုံးစိတ်ချမ်းသာကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးတကလားနောက်ဆုံးပိတ်အိတ်နဲ့လွယ်ပျော်ရွှင်နိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ဗျာခွန်ရှိကလည်းလာတယ်เนาะ